အားလုံးပဲမင်္ဂလာပါဒီနေ့မိတ်ဆက်ပေးခြင်းတဲ့ programming language တွေကတော့ Scratch programming language တွေဖြစ်ပါတယ်တချို့တွေလည်းဒါတွေဒီ language ကိုသိပြီးသားဖြစ်မှာပါမသိသေးတဲ့လူတွေအခုမှ programming language ကိုစပြီးလေ့လာခြင်းတဲ့ကလေးငယ်တွေကိုအတွက်ဒါမှမဟုတ်လို့ရှိရင်လည်း programming ကိုအခုမှစပြီးလုပ်ကြမယ်တခြားမြည်သည့်အသက်အရွယ်မရွေးလူကြီးလူငယ်များအားလုံးအတွက်ကိုဒါလွယ်လွယ်ကူကူနဲ့လေ့လာလို့ရမယ် Scratch programming language တွေနဲ့မိတ်ဆက်ပေးခြင်းပါတယ် Scratch programming language ကတော့သူက USA က MIT Lab ကနေပြီးတော့တီထွင်ထုတ်လုပ်ထားတဲ့ programming language တွေပါသူကတခြား programming language နဲ့မတူဘဲနဲ့အလွယ်တကူလေ့လာလို့ရတဲ့အားသာချက်ကဘာဖြစ်မလဲဆိုလို့ရှိရင်သူက block base လေးတွေဖြစ်တဲ့အတွက်ကြောင့်ပါ block base ဖြစ်တဲ့အတွက်ကြောင့်မလို့ဒီရေးတဲ့သူကသူကဒီ sentence တွေ text တွေကိုအတိအကျမှတ်မိနေစရာမလိုပါဘူးဒါပေမဲ့ဒီ programming ရဲ့အဓိကအခြေခံသဘောတရားအရာဘာတွေလုပ်လို့ရမယ်ဆိုတဲ့ဟာလေးတွေကိုသူက block လေးတွေနဲ့လုပ်ပေးထားအလွယ်တကူအသင့်သုံးလို့ရအောင်လုပ်ပေးထားတဲ့ block လေးတွေရှိပါတယ်အဲ့ဒီ block လေးတွေကိုသူက drag and drop ရေးမဲ့စာမျက်နှာပေါ်ဆွဲတင်ဆွဲချလုပ်တတ်ရုံနဲ့ concept ကိုနားလည်ရုံနဲ့အလွယ်တကူရေးလို့ရမှာဖြစ်ပါတယ်ဒီ Scratch ကိုသုံးပြီးတော့ဘာတွေလုပ်လို့ရမလဲဆိုလို့ရှိရင်ဒီကိုဟာကို interactive stories လေးတွေ story လေးဆိုပုံမြင်လေးတွေလုပ်လို့ရမယ်နောက်တစ်ခါကျတော့ game လေးတွေကိုယ့်ဘာသာကို train ပြီးတော့စော့ကြည့်လို့ရမယ်နောက်တစ်ခါကျတော့ animations လေး cartoon လေးတွေ animations လေးတွေဒါလေးတွေကိုကိုဟာကိုပိုင်ဉာဏ်လေးတွေနဲ့တီထွင်ဖန်တီးနိုင်မှာဖြစ်ပါတယ်သူကအသက်အရွယ်ကတော့ပြောထားလို့ရှိရင်တော့ကလေးငယ်တွေ teenagers တွေပေါ့ ages 8 to 16ပေါ့နော်8နှစ်ကနေ16နှစ်ကြာအဲ့လိုတော့သတ်မှတ်ထားတာရှိပါတယ်ဒါပေမဲ့လည်းသူက people of all ages ဆိုတဲ့အတိုင်းပဲမိသူမဆိုအသက်အရွယ်ဘယ်လိုအသက်အရွယ်ပဲမဆို programming language ကိုစတင်လေ့လာမဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဒါကိုရည်ရွယ်ပြီးတော့ထုတ်လုပ်ထားတာဖြစ်ပါတယ်သူကဒီ programming language ကလည်းဒီကမ္ဘာလုံးမှာပေါ့နော်နိုင်ငံတော်တော်များများမှာလည်းဒါသင်ရိုးညွှန်းတမ်းတစ်ခုအနေနဲ့ဒီ programming coding ကိုပေါ့နော်စပြီးတော့မိတ်ဆက်တဲ့အနေနဲ့စပြီးတော့အကုန်လုံးတော်တော်များများကအသုံးပြုပြီးတော့သင်ကြားနေကြပါပြီ project လေးတွေစတင် create လုပ်တော့မယ်ဖန်တီးတော့မယ်ဆိုလို့ရှိရင်တော့သူကလုပ်လို့ရတယ်ရေးလို့ရတယ် editor နှစ်မျိုးရှိပါတယ် online editor နဲ့ရေးလို့လည်းရသလို offline editor နဲ့လည်းရေးလို့ရပါတယ် online editor ကိုသုံးမယ်ဆိုလို့ရှိရင်တော့ internet connection နဲ့ရှိနေဖို့ကောင်းနေဖို့တော့လိုတာပေါ့နော်အဲ့တော့ပထမဆုံး online editor သုံးမယ်ဆိုလို့ရှိရင်တော့သူကဒီ Scratch ရဲ့ website လေးဖြစ်တဲ့ scratch.mit.edu ပေါ့နော်အဲ့ဒီ URL link လေးကနေပြီးတော့ဝင်လိုက်ပြီးတော့ဒီမှာ start creating ဆိုတဲ့ button လေးရှိပါတယ်အဲ့ဒီ button လေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်တော့ဒါ project တွေကိုအသစ်စပြီးတော့ create လုပ်လို့ရမယ် online editor တွေကိုဝင်သွားမှာဖြစ်ပါတယ်အဲ့တော့ဒီမှာ online editor လေးရောက်လာပါပြီအဲ့တော့ဒီ online editor ထဲမှာဘာတွေလုပ်လို့ရမလဲဆိုတဲ့ဟာတွေကိုဒီမှာသူ့ရဲ့ဒီ editor တွေကနေပြီးတော့ project တွေ create လုပ်ပြီးရေးလို့ရပါတယ်တကယ်လို့ဘာတွေကဘယ်လိုတွေရေးရမယ် project ကိုဘယ်လိုစပြီးလုပ်ရမှန်းမသိဘူးဆိုလို့ရှိရင်လည်းသူကဒီမှာ tutorial လေးတွေပေးထားတာရှိပါတယ်အဲ့တော့ဒီ tutorial button ဒါလေးကိုနှိပ်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့သူကဒီ tutorial ပေါ့ page တွေကိုဝင်သွားမှာဖြစ်ပါတယ်ဒါကတော့ဒါ tutorial page လေးပါဒီမှာသူကဒီ started အခုမှစလုပ်မယ်ဆိုလို့ရှိရင်ဘာတွေသိထားဖို့လိုမလဲဒါမှမဟုတ်လို့ရှိရင်ခုန animation တွေ create လုပ်မယ်ဆိုလို့ရှိရင်ဘယ်လို project လေးတွေရှိမလဲဆိုတာကိုသူကအုပ်စုလိုက်ကလေးတွေဒီလိုမျိုးလေးတွေ category လေးတွေခွဲပေးထားတာလေးရှိပါတယ်ဒါဆိုရင်ဒါ animation နဲ့ပတ်သက်တဲ့ဒီ project တွေ tutorial တွေပေါ့ဒါလေးတွေကိုလေ့လာကြည့်ပြီးတော့เนาะ study လုပ်ကြည့်ပြီးတော့ကိုယ့်ဘာကို idea အသစ်ကလေးနဲ့သူ့ထက်ပိုကောင်းအောင်ဒါမှမဟုတ်လို့ရှိရင်သူနဲ့သူ့ idea ထဲမှာကိုယ့် idea လေးထပ်ပေါင်းပြီးတော့ project တွေ create လုပ်ရပါတယ်ဒါကတော့ art နဲ့ပတ်သက်တာလေးတွေပါဒါပုံမြင်လေးတွေနဲ့ပတ်သက်တာလေးဒါကတော့ music ပေါ့ dance လုပ်တာတော့เนาะတခြင်းတွေတီးတာဒါမျိုးလေးလုပ်တာဒါကတော့ game လေးတွေကစားကြည့်တဲ့ဟာမျိုးလေးတွေပါဒါကတော့ storytelling ပေါ့เนาะပုံမြင်လေးတွေတချို့ကလေးတွေကပုံမြင်လေးတွေဖန်တီးရတာသဘောကျတဲ့ကလေးတွေရှိတယ်ဒါလေးတွေပုံမြင်လေးတွေဖန်တီးလို့ရတာပေါ့အဲ့တော့ဒီကနေပြီးတော့ကြည့်ပြီးတော့နမူနာလေးတွေယူပြီးတော့ tutorial လေးတွေကြည့်ပြီးတော့လည်းကို project တွေကိုစပြီးတော့ဖန်တီးယူလို့ရပါတယ်internet connection တိတ်မကောင်းတဲ့နေရာတွေဒါမှမဟုတ်လို့ရှိရင်လည်းကိုယ့်ရဲ့ tablet ထဲ device ထဲမှာဒါမှမဟုတ် laptop ထဲမှာထည့်ပြီးတော့ဘယ်အချိန်မဆိုပေါ့နော် offline ကျင့်ချင်တဲ့ကလေးတွေရှိခဲ့တယ်ဆိုလို့ရှိရင်လည်းသူက offline editor လေးရှိပါတယ်အဲ့ offline editor ကိုဒီ scratch.mit.edu က website အောက်မှာပဲသူက download လုပ်လို့ရပါတယ်အဲ့တော့ဒီ scratch ရဲ့ဒီဝင်လိုက်ပြီဆိုလို့ရှိရင်သူ့အောက်ထဲမှာဒီ resources ဆိုတဲ့ဟာလေးရှိပါတယ်เนาะဒီလို resources ဆိုတဲ့အောက်ထဲမှာဒီ download ဆိုတဲ့ link လေးရှိပါတယ်ဒီ download link လေးပေါ့အဲ့ download link ကနေနှိပ်လိုက်မယ်ဆိုလို့ရှိရင်တော့သူကဒီ offline editor ကို download ယူလို့ရမယ်ပေးထားတဲ့နေရာလေးရှိပါတယ်အဲ့တော့ကိုယ့်ရဲ့ OS ပေါ်မှာတည်ပြီးတော့ပေါ့နော်ကိုယ့်ရဲ့ set က laptop ပေါ့နော်ကျွန်မကတော့ဒီမှာ Windows OS laptop ကိုသုံးထားတဲ့အတွက်ကြောင့်မို့လို့ဒီမှာဒီ Windows OS ကအောက်ကသူနဲ့သက်ဆိုင်တဲ့ဒီ Scratch software ကိုပဲကျွန်မက download လုပ်ဖို့လုပ်ပါတယ်
အဲ့တော့ဒီမှာ Windows အနည်းဆုံးတော့သူ့ရဲ့ requirement တွေက Windows 10 Plus OS ရှိဖို့တော့လိုပါတယ်ဒီ Mac OS Macintosh ဆက်တွေ Mac OS ဆိုရင်တော့10 plus 13 plus 10.13 plus ပေါ့နော်နောက်က Chrome OS ဒါမှမဟုတ်လို့ရှိရင် Android ဆိုလည်း Android 6.0 plus ပေါ့အဲ့ဒီ version တွေရှိနေဖို့တော့လိုပါတယ် requirements အရာပေါ့နော်ဟိုကျွန်မဆက်က laptop ကတော့ Windows 10ဖြစ်တဲ့အတွက်ကြောင့်မလို့သူကဒီ OS မှာ Windows ကိုသူကဒါ selected လုပ်ပြီးသား highlight လုပ်ပြီးသားပေါ့နော်အဲ့တော့သက်ဆိုင်ရာ OS တွေကိုသူဒီမှာ download တွေလုပ်လို့ရပါတယ် Mac OS ဆိုလို့ရှိရင်ဒီ Mac ကိုကျွန်တော်တို့ရွေးချယ်ပြီးတော့ download လုပ်ရုံပါပဲဒီ Chrome OS ဆိုလို့ရှိရင်လည်းသူက Google Play တွေကနေပြီးတော့တွားပြီးတော့ Play Store တွေကနေ download လုပ်လို့ရပါတယ်တချို့ဒီ Android ပေါ့နော် Android ပေါ်မှာဒါရေးမယ်ဆိုလို့ရှိရင်လည်းဒီ Android အတွက် Google Play Store တွေကနေပြီးတော့ဒီ app ကိုတွားပြီးတော့ download လုပ်လို့ရပါတယ်အဲ့တော့ကျွန်မဆက်က Windows ဆိုတော့ Windows OS ဆိုတော့ဒီ Windows နဲ့ဆိုင်တဲ့ဟာပေါ့နော်အဲ့တော့ဒီမှာဘာလို့ရလဲဆိုရင် direct download ဆိုတဲ့ link လေးကိုနှိပ်လိုက်ပါအဲ့ဒါနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်မတို့ဒီ Scratch editor ပေါ့နော် offline editor လေးကိုဒီမှာသူက download လုပ်ပေးပါလိမ့်မယ်နောက်ဆုံး latest အခုလက်ရှိကျွန်မဒီဗီဒီယိုရိုက်နေတဲ့အချိန်မှာရေးတယ်ရှိနေတယ်နောက်ဆုံး latest update version ကတော့ Scratch 3.20.1 မှာအဲ့တော့ဒါက setup လုပ်မယ် EAC file လေးကိုသူက download လုပ်နေတာဖြစ်ပါတယ်ခုနဒီ offline editor လေးကို download လုပ်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီ EAC file လေးကို run ပေးဖို့လိုပါတယ်ဒီ step 2မှာပြထားတဲ့ instruction လေးအတိုင်းပေါ့နော်ဒီခုန EAC file လေးကို run လိုက်ပါ run လိုက်ပြီဆိုလို့ရှိရင်သူကဒီ install လုပ်ဖို့အတွက်ကိုသူက dialog လေးတက်လာပါလိမ့်မယ်offline Scratch editor ကိုကိုယ့်ရဲ့ device ထဲမှာ laptop ထဲမှာ install လုပ်ပြီးသွားပြီဆိုလို့ရှိရင်တော့အဲ့ဟာကတချို့ set တွေမှာဆိုလို့ရှိရင်လည်းဒီ desktop ပေါ်မှာသူက shortcut ကလေးရှိနေတတ်ပါတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းခုန install လုပ်ထားတဲ့ကိုဒီ file location ပေါ့ path လမ်းကြောင်းကိုကြည့်ပြီးတော့လည်းအဲ့အောက်က scratch3.exe ဆိုတဲ့ file လေးကိုလည်း double click နှိပ်ပြီးတော့ဒီ editor လေးကိုဖွင့်လို့ရပါတယ်အဲ့ဟာကိုနှိပ်ပြီးဖွင့်လိုက်ပြီဆိုလို့ရှိရင်တော့ဒါဒီ scratch editor လေးကိုအခုဒီမှာပြထားတဲ့အတိုင်းပဲမြင်ရမှာဖြစ်ပါတယ်အခုလောက်ဆိုလို့ရှိရင်တော့ဒီ scratch project တွေကို create လုပ်ဖို့အတွက် editor လေးတွေလိုမယ်ဆိုတာကိုသဘောပေါက်လောက်ပြီထင်ပါတယ် internet connection အဆင်ပြေတဲ့သူတွေဆိုလို့ရှိရင်တော့ဒီ Scratch website ကနေပဲ online editor ကိုအသုံးပြုပြီးတော့ project တွေကို create လုပ်လို့ရပါတယ်။ offline editor ကိုသုံးမဲ့သူတွေဆိုလို့ရှိရင်တော့အရှိမပြသခဲ့တဲ့အဆင့်တွေအတိုင်းပဲ software ကို download ဆွဲချပြီးတော့ install လုပ်ပြီးလို့ရှိရင် project တွေကိုစပြီးတော့ create လုပ်လို့ရပါပြီ။အဲ့တော့ရှိလာမယ့် lesson video တွေမှာဆိုလို့ရှိရင်ဒီ editor လေးအသုံးပြုပုံအသုံးပြုနည်းအသုံးပြုပြီးတော့ project လေးတွေစပြီးတော့ create လုပ်လို့ရတဲ့ပုံစံလေးတွေကိုအသေးစိတ်ဆက်လက်ဝေမျှပေးသွားမှာရှင်းပြပေးသွားမှာဖြစ်ပါတယ်။